ထိုင်းနိုင်ငံချင်းမိုင်မြို့ကဗုဒ္ဓဘာသာဝင်မြန်မာတွေကိုးကွယ်နေတဲ့ဝက်ဆိုင်မွန်မြန်မာကျောင်းနိုင်ကြီးရဲ့ဦးစီးပဒနာနာကဆရာတော်အေကမဟာတတ္တမဇောတိကတဇဗာဒနာအာဘာတရဲ့ဇာဘနာအခမ်းအနားကိုစီကားတိုက်မြိုက်စွာကျင်းပပြီးစီးသွားခဲ့ပါတယ်။တက်တော်90တနည်းဝါတော်92ဝါရှိတဲ့ဆရာတော်ဟာဩဂုတ်လ19ရက်နေ့ကဘဝနတ်ထံပြန်လည်တော်မူသွားခဲ့တာပါ။ဝဆိုင်မွန်မြန်မာကျောင်းနိုင်ကြီးရဲ့ဆယ်ပါးမြောက်ကျောင်းနိုင်ဆရာတော်ဖြစ်တော်မူတဲ့ဆရာတော်ဟာမြန်မာနိုင်ငံစကိုင်းတိုင်းမင်းကူးမြို့နယ်မူဝင်ကျွာဇာတိဖြစ်ပြီးငယ်စဉ်ကတည်းကသံသနာပောင်ထဲဝင်ခဲ့သလိုဗုဒ္ဓဘာသာသာသနာတော်ပြန့်ပွားရေးအတွက်လည်းများစွာလှုပ်ဆောင်ခဲ့တဲ့ဆရာတော်တစ်ပါးဖြစ်တယ်လို့သိရပါတယ်။ဆရာတော်ဟာထိုင်းနိုင်ငံချင်းမိုင်မြို့မှာနှစ်ပေါင်း90ကျော်ကြာသတင်းသုံးနေထိုင်ခဲ့တဲ့အပြင်တက်ရှိထင်ရှားရှိစဉ်ကနိုင်ငံသားသာသနာပြုခရီးတွေကိုလည်းအခါအားလျော်စွာကြွတော်မူခဲ့တယ်လို့သိရပါတယ်။ဦးဇင်းတို့ဒီပြန်တော်မူတဲ့ဆရာတော်ကြီးအပြင်ဘင်းတို့ကထိုင်းမြန်မာတန်ခါများအဖွဲ့ဆိုပြီးအဖွဲ့ခဲ့ပါတယ်ပြည့်ဆရာတော်ပြည်နယ်ဆရာတော်ဥပညာဝန်သားတို့နဲ့မက်စတင်ဆရာတော်ဥညာဏီကတို့နဲ့ဖွဲ့ခဲ့ပါတယ်ဒီဝက်ဆိုင်မွန်ဆရာတော်ကြီးအပြင်ဒုတိယဥက္ကဋ္ဌအနေနဲ့မြန်မာတန်ခါများဥက္ကဋ္ဌဆိုပြီးထိုင်းနိုင်ငံဆိုင်ရာမြန်မာတန်ခါဥက္ကဋ္ဌဆိုပြီးဆောင်ရွက်ခဲ့ပါတယ်နောက်ပြီးတော့ဦးဇင်းတို့ဆရာတော်ကြီးအပြင်စင်ကာပူနိုင်ငံအိန္ဒိယနိုင်ငံဩစတြေးလျနိုင်ငံကိုခါတင်အားလျော်စွာပေါ်တော့တာနာပြုခရီးကြွခဲ့ပါတယ်ဆရာတော်ဟာရောက်ရတင်းနေတတ်ပြီးစိတ်သက်ခိုင်မာတဲ့ဆရာတော်တစ်ပါးဖြစ်တယ်လို့လည်းသူ့ရဲ့တိုက်ကတူကခုလို့ပြောပါတယ်သူကျွန်တော်တို့ဗမာရဲ့သွေးဗမာစိတ်ဓာတ်ရှိဘဝဘယ်သူလာခြင်းလားမလာခြင်းနေသူတစ်ပါးတည်းလည်းနေမယ်အဲ့တော့တိတ်ပြီးတော့မှသူများတော့အော့ကျုံမယ်ဒူးထောက်ခါကြတဲ့စိတ်ဓာတ်မျိုးမရှိဘူးကျရောရဲ့စိတ်ဓာတ်ပေါ့နော်အဲ့လိုအဲ့ဒါတရားရဲ့စိတ်ဓာတ်ဝက်ဆိုင်မွန်မြန်မာဖုန်းတော်ကြီးအကြောင်းကိုဆရာတော်ဦးအာတပကအစားပြုခဲ့တာဖြစ်ပြီးအခုခါမှာကြောင်းဆောင်ကြီးနှဆောင်ဖျားနှစုတဲထားပြီးတော့ဒိုက်ကာမှာတထောင်နီးပါးကဆရာတော်ကိုကိုးကွယ်လျက်ရှိနေတာပါဆရာတော်ရဲ့ရုပ်ကလပ်ကိုဝက်ဆိုင်မွန်ဖုန်းတော်ကြီးအကြောင်းမှာပဲတနည်းနီးပါးထားရှိမယ်လို့သိရပါတယ်ဆရာတော်ကြီးကလည်းဒီမှာသတင်းသုံးနာနှစ်ပေါင်း90နီးပါးကျော်သွားပြီပေါ့နော်90ကျော်သွားတဲ့ခါကျတော့ဦးဇင်းတို့နေဆရာတော့ရောက်တာလည်းနှစ်ကြာတဲ့ခါကျတော့ဒီမှာယူရတက္ကရာမတွေအတိမှု